အားလုံးပဲမင်္ဂလာပါဗျဒီနေ့ကျွန်တော်မျှဝေသွားမှာကကျွန်တော်ဒီဖုန်း screen မှာကျွန်တော်ဒီလိုမျိုးလေး mouse မြားပုံစံလေးပေါ်တဲ့နီလန်းလေးကိုဘယ်လိုလုပ်ရလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်တစ်ဆက်တည်းမှာကျွန်တော်ကဒီမဲ့ဒီ browser တယောက်မိထားတာရှိရယ်ဖုန်းမှာ mouse နဲ့ဘယ်လို control လုပ်လဲခင်ဗျာဆိုပြီးမိထားတာရှိရယ်သူတင်တာကကျွန်တော်ဒီ mouse နဲ့ဖုန်းနဲ့ကိုဒါတွဲပြီးမှ control လုပ်တယ်လို့ထင်တာဒါပေမဲ့ကျွန်တော်တင်သမျှ video တွေကကျွန်တော် mouse နဲ့ control လုပ်ထားတာမဟုတ်ပါဘူးအခုလိုမျိုးကျွန်တော်ဒါလက်နဲ့ပဲထိတဲ့နေရာမှာဒီလိုမြားပုံစံလေးတွေပေါ်အောင်လုပ်ထားတာဖြစ်ပါတယ်တကယ်လို့အဲ့ဒီ browser မေးတယ်လို့ mouse နဲ့ဒီဖုန်းနဲ့ကို control လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီ OTG လိုပါတယ် OTG ကိုဖုန်းအားသွင်းပေါက်မှာတက်ပြီးတော့ရင် mouse ကိုဒီ mouse က USB ကောင်ကို OTGS အပေါက်မှာထိုးပြီးတော့ဒါတိုက်ရိုက်တွဲသုံးလို့ရပါတယ်လို့ကျွန်တော်ပြောချင်ပါတယ်အခုဒီမဲ့ပုံမှာပြထားတဲ့အတိုင်းလေးဒါတွဲပြီးတော့သုံးရမှာဖြစ်ပါတယ် Okay အဲ့ဒီတော့ကျွန်တော်ကအခုက mouse နဲ့သုံးပြမှာမဟုတ်ပါဘူးဖုန်းမှာပါတဲ့ငကူမူလပါတဲ့ function ကိုဖွင့်ပြီးတော့သုံးပြမှာဖြစ်တဲ့အတွက်ဒီ video လေးကိုအဆုံးထိကြည့်ပေးပါOkay အရင်ဆုံးကျွန်တော်တို့ဒီဖုန်း setting နဲ့ဝင်လိုက်ပါဖုန်း setting နဲ့ရောက်သွားပြီဆိုရင်ဒီကအပေါက်ဖုန်းနဲ့ဝင်လိုက်နော်အပေါက်ဖုန်းနဲ့ဝင်လိုက်ပြီးတော့ရင်ပြီးရင်ဒီမဲ့ MIUI version ကိုကျွန်တော်တို့ set type ကလေးနှိပ်ပေးလိုက် set type ကလေးနှိပ်ပေးလိုက် Okay you are now a developer ဆိုပြီးတော့ဒီလိုမျိုးလေးစာလေးပေါ်လာရင်ကျွန်တော်ဘက်ပြန်ထွက်လိုက်နော်ပြီးတော့ရင်အပေါ်လေးကိုနည်းနည်းလေးဆွဲတင်လိုက်ဒီမဲ့ဒီမျိုး additional setting လေးရှိမယ် additional setting နဲ့ဝင်လိုက်ဒီမဲ့ developer option လေးပေါ်လာပြီစောစောလေးကကျွန်တော် MIUI version ကိုအချက်ရေ9ချက်လောက်နှိပ်တာကဒီ developer option ပျောက်နေရဆိုရင်အဲ့ဒီမှာသွားနှိပ်တကယ်လို့ပါလာပြီးဒီက developer option ရှိပြီးသားဆိုတော့နှိပ်ရမလို့နော် Okay ဒီထဲဝင်လိုက် developer option နဲ့ဝင်လိုက်ဆိုရင်အပေါ်လေးကိုနည်းနည်းလေးဆွဲတင်လိုက်အပေါ်လေးကိုဆွဲတင်လိုက် Okay ဒီထဲမှာကျွန်တော်တို့ကဒီက show text ဆိုတာလေးကိုရှာရမယ် Okay ဒီမှာနော်ဒီ show text ဆိုတာလေးရှိရဒီကောင်လေးကဖွင့်ထားပြီးသားဖြစ်ရမယ်နော်ဒါပိတ်နေရဆိုရင်ဒီကောင်လေးကိုဖွင့်ထားနော်ပြီးတော့ရင်ကျွန်တော်တို့ဘတ်ထွက်လိုက်နော်ထွက်ပြီးတော့ရဆိုရင်ဒီမှာ accessibility ဆိုတဲ့အကောင်လေးရှိမယ်ဒီကောင်လေးတွေကိုဝင်လိုက်ပြီးတော့ရင်ဒီမှာ physical ဆိုတဲ့ကောင်လေးတွေ့မယ်ဒီနေရာလေးကိုဝင်လိုက် physical ကိုဝင်ပြီးတော့ရဆိုရင်ဒီမှာ largest mouse pointer ဆိုတာလေးတွေ့မယ်နော်ဒီကောင်လေးကိုဖွင့်ပြလိုက်ဒီကောင်လေးကိုဖွင့်ပြလိုက်ပြီးဆိုရင်ကျွန်တော်ဒီမှာကျွန်တော်ထိရလေးကကျွန်တော်မြားပုံစံလေးဖြစ်သွားရင်နော် Okay ဒီမှာနော်ဟိုဒါက tutorial လုပ်တဲ့လူတွေအတွက်အရင်သုံးဝင်ပါတယ်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်